Hello there. အားလုံးပဲမင်္ဂလာပါ။ကျွန်တော်နာမည်ကတော့မြန်မာ crafter တက်ကင်းစီရံဘက်ပြောချက်ကတော့ဒီမှာတဲ့။ तू ကကြောက်စရာကောင်းတဲ့နေရာ तू ပြတွေ့တာတဲ့။ Monster တွေရှိတယ်။အဲ့နေရာကိုသွားမယ်တဲ့။ Yeah. ဟုတ်လား။ Yeah. ထောက်ခံလား။ထောက်ခံတယ်။ Okay.တိုင်ကင်းစီမတ်ထောက်ခံတယ်ကျွန်တော်လည်းထောက်ခံတယ်ယေဒီရောဘလို့တိုက်มาလဲခဏလေးဘလို့တိုက်มาလဲအင်္ဂလီအင်္ဂလီအင်္ဂလီဟုတ်ကီဝုံတိုင်းကျဲမယ်နော်ဟုတ်ပြီဟုတ်ပြီဟုတ်ပြီဟုတ်တယ်ဝုံတိုင်းကျဲပြီဟုတ်ပြီဘရိုရှိဝုံတိုင်းကျဲမယ်ဘရိုရှိဘရိုရာရှိရသွားကျွန်တော်ကနောက်ကနေပစ္စည်းလိုက်ကောက်ပေးမယ်โอเคရောက်ပြီရောက်ပြီခင်ဗျာဒီတော့ဘလို့လဲဆိုတော့ဘရိုဒီပွဲတိုက်ပွဲမှာရတဲ့ဟာတွေအကုန်လုံးကိုတစ်တာရဲ့ထည့်ပြီးပြန်ပြီးတော့ခွဲမယ်နော်ခွဲမယ်နော်ဟုတ်ပြီလား I am the one the way your time don't need ပြီးဟုတ်ပါဟုတ်ပါတွေးပြီတွေးပြီပထမဆုံးကောင်တွေးပြီတွေးပြီအဲ့တော့အင်းကြီးမဝေဘာမဝေကောင်မဖြစ်ပါဘူးအော်ရချင်းနေတော့တက်လိုက်ဟုတ်ပြီညာကောင်နေဟုတ်ပြီဒီမှာစကလက်တွန်နောက်ကောင်ဘရိုဒီတိုက်ပွဲမှာရတဲ့အဲ့စကလက်တွန်တွေအကုန်လုံးငါတို့ယူအောင်အေးကိုโอ้งาโอ้มาตะซินเลยยะอีตะซินตะซินสิกโกเด้ก้าวเยยเลยหาล่ะไม่ตีตีหน้าล่ะไม่ไปสิกโกเลยตะซินเลยก้าวเยยได้หาล่ะไม่ตีดันเบ้ไม่เปียงกว่าดันเบ้อ่ะปกมันหลอกเว้ยงาอาชาริโอไล่ชิ้นมั้ยบรูဒီတော့အားလုံးပဲကြည့်ရှုပေးတဲ့ကျေးဇူးတင်ပါတယ်ဒီနေ့ဗီဒီယိုကဒီလောက်ပါပဲ